ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Dr. Rivo Group ရဲ့တော်လန်ရင်နားဆင်တော်လန်စီဇန်လေးကနေပြီးတော့မင်္ဂလာပါလို့နှုတ်ခွန်းဆက်တာအခါရဝပြုလိုက်ရပါတယ်။ဒီစီဇန်လေးကနေပြီးတော့နားဆင်တော်လန်ကြမဲ့မိဘပြည်သူများအတွက်စ조사တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မိဘပြည်သူများအနေနဲ့အခုဆက်လက်ဗီဒီယိုလေးကိုမနှိမ့်မကျော်ပဲကြည့်ရှုပေးကြပါရဲ့အတွက်မြတ်တာရက်ခံလိုပါရရှင်။ဟုတ်ပါပြီဒီနေ့ကျွန်တော်တို့ဟင်းကောင်းတစ်ခွက်လောက်ပြမှာပါဒါကျွန်တော်တို့တောထဲမှာနေတဲ့ Pdf ရဲဘော်တွေနော်ရဲဘော်ဒီကျွန်တော်တို့ဟင်းရှာတာပေါ့ဟင်းရှာတာဟုတ်ပြီခရီးကောက်ခရီးလိုက်ရှာတာအဲတော့ခရီးလိုက်ရှာတာဖြစ်တော့အဲ့လိုခယူဒါမုတ်ပြီးရဲ့နောက်မှာဆိုရင်တော့ကျွန်တော်တို့ဒီအခုလိုမျိုးကျွန်တော်တို့ဒါရပါတယ်ဒီနေရာမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒါကိုပြုတ်မှာပြုတ်ပါမယ်ပေါ့နော်ပြုတ်အောင်
တော့ဒီပြုတ်ပြီးသွားတယ်ကျွန်တော်ထုတ်ပြီးသွားရင်ဒါကျွန်တော်ဒီချီးဆိုတာရှိပါတယ်ဒီမှာလေးဒါတော့လည်းထုတ်ပြီးအဲ့ဒါလေးထုတ်လိုက်ရတယ်မထုတ်ရင်တော့စားလို့မကောင်းပါဘူးရတာမရှိပါဘူးအဲကြောင့်ကျွန်တော်ထုတ်လိုက်ရပါတယ်ထုတ်ပြီးသွားပြီဆိုရင်ဒါသူ့ကိုဒါစားပေါ့နော်စားတဲ့နဲ့ထည့်ပြီးတော့ကျွန်တော်တို့ဒီငယ်ဆေးလိုက်ပေါ့နော်ငယ်ပြီးတော့ဒါအချွဲတွေလည်းဒီပြက်သွားတယ်ဒါပြီးရင်ကျွန်တော်တို့ဒီရှိနေတဲ့နှစ်ဘေးမှာဒီကတ်နေတဲ့ကြီးတွေပါတယ်ညာတွေလည်းအကုန်လုံးဟိုဆင်းသွားတယ်ပေါ့နော်ဒါအရင်ဆုံးဒါကျွန်တော်တို့ရေဆေးရတာပေါ့နော်စားနဲ့ဒါစားနဲ့ရေဆေးပါလို့ကျွန်တော်ပြောချင်ပါတယ်အဲ့ဒီလိုစားနဲ့ရေးဆေးပြီးတဲ့နောက်မှာတော့ကျွန်တော်တို့ဒီလိုမျိုးပုံစံလေးဖြစ်သွားတယ်ပေါ့နော်ဒါဖွေးသွားပြီးတော့ဘာမှမရှိတော့ဘူးကြီးလည်းမရှိတော့ဘူးကြီးတွေလည်းမရှိတော့ဘူးဒါချွဲလည်းမရှိတော့ဘူးဒါအစင်းစင်းဖြစ်သွားပြီပေါ့နော်အဲ့ဒီလိုပြီးရင်တော့ကျွန်တော်တဲဟိုစီးတက်ပြီးတော့ဒါအရင်ဆုံးသူ့ကိုကြော်มาဖြစ်ပါတယ်ကြော်လိုက်ပြီပေါ့နော်ကြော်တယ်ကြော်ပြီးရင်ကျွန်တော်တို့ကအဲ့လိုကျွန်တော်ကြော်ပြီးတာစက်တုံးထူရဲစက်တုံးအမီရပေါ့ဒါစီကောင်းနေစက်တုံးဆက်မယ်မယုတ်ပြီးမှဖက်ဖြစ်တော့တော့ဟောင်းမယ်ဟောင်းမယ်ပြီးသွားရင်ဟောင်းပြီးသွားရင်ဒါခမုန်းကြီးရှိလို့ခမုန်းကြီးပေါ့နော်အချင်းကပါပဲပြီးတော့ကျွန်တော်တို့မော်ရပြည့်ရှိတယ်မော်ရနဲ့ပဲကျွန်တော်တို့ထည့်ချောမှာဖြစ်သွားတယ်ပြောပြီးတော့ဒီကဟိုဒီကလည်း6ပါပြီဆိုတော့ဒီတက်တယ်ဆက်တစ်ခါလုံးတက်လိုက်တော့ဒါပြီးတော့ဒီမော်ရခါလေးထည့်မှာပေါ့မော်ရထည့်လိုက်ပါပြီမော်ရထည့်ပြီးတော့အနေနဲ့ဒီလိုက်ပေါ့မော်ရထည့်ပြီးတော့ဒါတစ်ကြာမှာတော့ဒီလိုမျိုးလေးတွေ့မြင်ရမှာပေါ့နော်ပုံစံလေးကတော့စားခြင်းတရားလေးဖြစ်သွားပြီပေါ့အဲ့လိုကြော်ပြီးသွားရင်တော့ကျွန်တော်တို့ဒီလိုမျိုးလှလှပပလေးကျွန်တော်တို့ခယူဟင်းကိုဒါစားရမင်းရှိတ်စားရမှာပေါ့နော်ဒါလုံးဝကိုခယူဟင်းကသဘာဝကြကြနဲ့ရှယ်ဟင်းတစ်ခွက်တက်အောင်ရပြီပေါ့နော်အားလုံးဟိုကြိုက်ကြမယ်လို့လည်းထင်ပါတယ်ကြိုက်မယ်ဆိုရင်တော့ကျွန်တော်တို့လယ်ထဲမှာသွားပြီးတော့ကောက်ကြပါဘောပါတယ်ခယူကတော့လယ်ထဲမှာကောက်ပြီးတော့ကျွန်တော်တို့ဒီကောင်ကစားလို့တအားကောင်းတယ်ဆိုတဲ့အကြောင်းဒါကျွန်တော်ဒီနေ့သင်ဆက်ပါတယ်ဒါဒီလိုမျိုးဟင်းလေးတစ်ခွက်ဟင်းကောင်းတစ်ခွက်ကြရတယ်ပေါ့နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်နောက်နေ့ဒီမှာဆိုရင်လည်းစိတ်ဝင်စားဖို့ကောင်းတဲ့ကဏ္ဍမျိုးစုံကိုကျမတို့ channel လေးကနေပြီးတော့တင်ဆက်ပေးသွားတော့မှာပဲဖြစ်ပါရဲ့ရှင်ဒေါက်တာ Rivo Group Channel ဟာဤပညာမြင့်ထောက်ပံ့ပစ္စည်းများကိုထုတ်လုပ်ထောက်ပံ့ပေးနိုင်ပါရဲ့အတွက်တည်ထောင်ထားတဲ့ channel ဖြစ်တဲ့အတွက်ကြောင့်မို့လို့တော်လှန်ရေးအတွက်မိမိတို့အနေနဲ့ကတစ်ဖက်တစ်လမ်းကပါဝင်တဲ့အနေနဲ့ပရိသတ်တို့ကလည်း like and subscribe လုပ်ပေးသွားကြဖို့အတွက်ကိုလည်းကျမတို့မြတ်တာရက်ခံလိုပါရဲ့ရှင်။နားဆင်ပေးခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုကျမတို့ကျေးဇူးထူးပဲတင်ရှိလိုက်ရပါတယ်ရှင်။